အားလုံးကိုချပေးပါစေလို့ဆုတောင်းလိုက်ပါတယ်ဒီမကောင်းတဲ့လူတွေလည်းကျမ်းမာလောင်ဘုရားသခင်စဆိုင်ကောင်းကြီးမင်္ဂလာချပေးဖို့ပေါ့နော်ဆိုတော့ကျွန်တော်တို့ဒီနေ့စားဖို့အချိန်လည်းရောက်ပြီဆိုတော့ကျွန်တော်တို့စားကြရအောင်အရင်ဆုံးအနေနဲ့ကျွန်တော်အနေဆုတောင်းပြီးကျွန်တော်တို့ဘုရားသခင်ဖိတ်ခေါ်ကြရအောင်နော်ထက်ကောင်းလက်ရှိသောဖျားဆဘုရားသခင်ကြောင့်ဒီကရရှိတန်ရှင်သောဥပ္ပဒေနေတဲ့ကရရှိအတဖန်ပြန်လည်းပြီးဘုပြုကိုယ်ခွင့်ရရှိတဲ့ကရရှိအထူးပင်ကျေးဇူးတင်ပါတယ်ကျွန်တော်တို့အပေါ်ရင်ကရရှိဥပ္ပဒေနေဆက်ဆိုင်တာကောင်းကြီးများချပေးတဲ့နာရောမှာကျွန်တော်တို့တင်သူတင်သားကပါလုံးရှိတင်သူတင်သားများပေါ်နေတဲ့ကရရှိကောင်းကြီးလည်းချပေးတဲ့နာရောမှာဒီနေ့ကရရှိပြန်လဲစက်ကချီမွန်နိုင်တော့သူများတီးပြီးဖြစ်နိုင်မလို့ကရရှိမာစာပေးတဲ့နာရောမှာကျွန်တော်တို့ကိုခွင့်ရပေးတဲ့ကရရှိအထူးပင်ကျေးဇူးတင်ပါတယ်နာမချမ်းရှိတော်သူများအားလုံးတို့ပေါ်နေတဲ့ကရရှိဤတနာချင်းကရုဏာတော်အဖြစ်ကရရှိရှိတဲ့ယင်ကိုပြန်လဲပြုကိုခွင့်ရရှိနိုင်မလို့ကရရှိမာစာပေးနာမှာကျွန်တော်တို့ဤအစီအစဉ်အစအလယ်အဆုံးတိုင်အောင်ကရရှိပါရှိချင်အဖြစ်ကောင်းစွာပြီးဆုံးအောင်မြင်နိုင်မလို့ကရရှိမာစာပေးနာမှာပါဝင်သားမိပြောကြသားမိကရရှိသာတော်ဤနှုတ်ဖျားများတူတီရှင်အဖြစ်ကျွန်တော်တို့ဝိညာဉ်အစာဟာရများကိုပြည့်စုံစွာရရှိနိုင်မလို့ကရရှိမာစာပေးနာရောမှာသင်္ခရတိုင်မဟာနာမရအဖြစ်ယူတင်မြတ်စွာဆုတောင်းပါပါဗျာအာမင်ဒီနေ့ကတော့ကျွန်တော်တို့အရေးတွေများတယ်ပေါ့နော်အရေးတအားများတစ်ပတ်လုံးဒီနေ့ကတော့ဖျားသခင်ရေးပြန်ပေးရမှာပေါ့ဆိုတော့အားလုံးပြန်လဲဝိတုကိုရရှိတဲ့ကျေးဇူးအများကြီးတင်တယ်ကျွန်တော်တို့ဒီတစ်ပတ်ဥပုသ္စာပြီးကတော့မရှိသေးဘူးဆိုတော့ကျွန်တော်တို့ဆရာဂျွန်ဆန်ရဲ့လက်ထက်ကိုကျွန်တော်တို့တရားအစီအစဉ်ကိုကျွန်တော်တို့အရင်ဆုံးအနံဟုတ်တယ်နော်ဦးသိန်းလူကြီးနော်အနေနဲ့အနံဖြစ်ပါတယ်ဆရာဂျွန်ဆန်ကိုဖျားသခင်ရဲ့နာမတော်နဲ့ဖိတ်ခေါ်ပါတယ်ဟုတ်ပါပြီကျေးဇူးများတင်တယ်ကျွန်တော်တို့တပတ်တာလုံးပေါ့နော်ကျွန်တော်တို့လုပ်ငန်းဆောင်တာအတီးတီးကိုလည်းဖျားသခင်ကကျွန်တော်ကိုကောင်းကြီးပေးတယ်ပို့ဆောင်တယ်ကျမ်းမာချင်းခွန်အားပြီးတဲ့အတွက်ကြောင့်လည်းထူပဲကျေးဇူးတင်တယ်ပြီးတော့အတင်းတူတင်းသားများကိုလည်းပြန်ပြတော့မှကျွန်တော်အနေနဲ့တွေ့ရတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်တယ်အခုလောလောဆယ်လူတိုင်းပေါ့နော်မြန်မာနိုင်ငံသူနိုင်ငံတားဆိုမှရင်တော့ရောက်တဲ့နေရာအတိုင်းမှာဘယ်လိုခေါ်မလဲအားလုံးရင်ထဲမှာတထိန်နေပေါ့နော်ဒီဘယ်လိုခေါ်မလဲဒီမောကြမှာပေါ့ကျွန်တော်လည်းမောတယ်ကျွန်တော်ဆိုရင်အရင်မောတယ်ဒါစဉ်းစားတာနဲ့အရင်မောတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီလိုမြန်မာနိုင်ငံမှာခံနေရတာအခုကျွန်တော်နေတော့20ပေါ့20ကြုံတွေ့ရပြီဆိုတော့ဒီမြန်မာနိုင်ငံရဲ့အခက်အခဲများကိုကျွန်တော်တို့ကြည့်တဲ့ခါကျတော့မြို့ကြီးပြကြီးမှာနေတဲ့လူတွေကစန္ဒဖော်ထုတ်တဲ့ချိန်မှာပဲလူတွေကဘယ်လိုခေါ်လဲခါလေးကြတော့တီတာတွေတွေ့ရတယ်ဘယ်လိုခေါ်လဲအခက်အခဲများဆောင်ထဲရောက်ပြီးတော့မပြန်လွတ်တာတွေ့ရဒါပေမဲ့ကျွန်တော်တို့တည်တဲ့အတိုင်းပဲကျွန်တော်တို့တိုင်းရင်းသားဒီမှာဆိုလို့ရှိရင်တော့ဒီလိုခံရတာကဘယ်လိုခေါ်မလဲနေ့တိုင်းပါပဲနော်နေ့တိုင်းပဲပြီးတော့ထောင်ထဲတာမဟုတ်ဘူးတခါတည်းအသက်ပျောက်သွားအောင်တို့အများကြီးနော်တိုင်းရင်းသားနေပြည်တော်မှာအဲ့ဒါကိုကျွန်တော်စဉ်းစားကြည့်တော့ဘုရားသခင်ကကျွန်တော်တို့နိုင်ငံကိုဘာဖြစ်လို့ဒီလောက်ထိဒုက္ခဆင်းရဲရောက်အောင်ဘုရားသခင်ကခွင့်ပြုတယ်လေလို့ကျွန်တော်အနေနဲ့နည်းနည်းတွေးမိတာပေါ့စဉ်းစားမိတာပေါ့ညတိုင်းဆူတောင်းတဲ့ခါမှာလဲကျွန်တော်ဆူတောင်းတယ်ဘာဖြစ်စေကမှုပေါ့ကျွန်တော်တို့အော်စီရောက်တာလည်းပဲအဲ့လိုကြောင့်ပါပဲကျွန်တော်ရောက်တာအမှန်ဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမှာကောင်းတယ်ဆိုတော့ဘာမှကောင်းစရာမရှိဘာလဲတခြားနိုင်ငံတွားစရာမရှိဘူးတွားစရာမလိုဘူးပေါ့ဒါပေမဲ့မကောင်းတဲ့ခါကျလူတွေကချစ်စနစ်မကောင်းတဲ့နေရာမှာနေတာထက်ကောင်းတဲ့နေရာနေတာပို့ပြီးတော့အဆင်ပြေလို့တွားကြတာပေါ့နော်အဲ့ဒါကိုကျွန်တော်စဉ်းစားကြည့်တော့ဘာကြောင့်သူတို့ကအလောက်ထိမြန်မာနိုင်ငံကိုကောင်းအောင်မလုပ်တလဲဆိုရင်အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့တမန်ကျမ်းစာနဲ့နည်းနည်းပကျွန်တော်ဒီနေ့ပြောချင်တာဟောချင်တာပေါ့နော်ကျွန်တော်ကောင်းစဉ်ကတော့ဘယ်လိုခေါ်လဲဆိုတော့နောင်တရစစ်မှန်တော့နောင်တရချင်းဟာဆိုလို့ရှိရင်ဘယ်လိုနဲ့ကျွန်တော်တို့ရရှိနိုင်မလဲဘယ်လိုနဲ့ရရှိမလဲနော်
စစ်မှန်နဲ့နောင်တရချင်းဘယ်လိုနေရရှိမလဲအခုနကျွန်တော်ပြောပြီးမြန်မာနိုင်ငံကဘာဖြစ်လို့အလောက်ထိပတ်ဝန်းကျင်မှာရှိတဲ့တိုင်းနိုင်ငံတွေကအလောက်ထိတိုးတက်ပြီးတော့မြန်မာနိုင်ငံဘာလို့ဒီလောက်ထိဆင်းရဲဒုက္ခရောက်နေတယ်လဲဆိုတော့ကကျွန်တော်တို့ကိုဥဆောင်နေတဲ့လူကြီးမြင့်များဆိုလို့ရှိရင်တော့ကျမကြီးလုံမှားပါတယ်ပြောမှားပါတယ်ကြိုင်မှားပါတယ်ဆိုတာသူတို့စိတ်ထဲမှာလုံးဝမရှိဘူးသူတို့စိတ်ထဲမှာစစ်မှန်တဲ့နောင်တရချင်းစွာကမရှိတဲ့ခါကျတော့ဖယားရှင်ကဘယ်တော့မှသူတို့ကိုကောင်းချီးမပေးဘူးအခုချိန်မှာသူတို့ကဘယ်လိုခေါ်မလဲတအားချမ်းသာပေမဲ့တနေ့နေ့တစ်ချိန်ချိန်ကြာရင်ဒီချမ်းသာမှုအခွင့်အရေးတွေဟာဆိုလို့ရှိရင်တော့သူတို့အတွက်ဟုတ်မှာမဟုတ်ဘူးနော်မတော်ပီတူပိုင်ဖြစ်များဖြစ်နိုင်တာပေါ့ဒီမနေ့ကျွန်တော်ဒီဘာလဲတရင်တစ်ခုမှတွေ့ရတာကိုအော်စီမှာရှိတဲ့အခုတူနာမောင်လူရဲ့ကလေးများအော်စီမှာဝယ်တဲ့အိမ်ဒီကိုအစိုးရအလုံးတင်းပြီးတော့ပီတူပိုင်အတွက်တင်းထားတယ်လို့ကျွန်တော်ဖတ်ရတယ်နော်အစမှာတော့သူတို့လည်းတအားဘယ်လိုခေါ်မလဲမျောလင့်ကြမှာပေါ့နော်အော်စီမာလိုအိမ်ဝယ်မယ်ပညာတည်မယ်အမျိုးမျိုးပေါ့စီးပွားရှာမယ်အဲ့လိုလွတ်လပ်နေမယ်လို့သူတို့ထင်ကြမှာပေါ့ဒါပေမဲ့သူ့ရဲ့အထက်ကသူတို့အဖေမေရဲ့လို့ရဲ့နောင်တမရချင်းရဲ့အကျိုးဆက်ကသူတို့ပေါ်မှာအများကြီးကြာရောက်လာတာတွေ့ရတယ်နော်အဲ့ဒါကြောင့်ဒါဒီနေ့ကျွန်တော်အနေနဲ့နည်းနည်းဆွေးနွေးချင်တာကတော့စစ်မှန်တဲ့နောင်တကဘယ်လိုနဲ့ကျွန်တော်တို့ရနိုင်မလဲနော်စစ်မှန်တဲ့နောင်တဘယ်လိုရနိုင်မလဲတဲ့ရည်ကြည့်ရတာချမ်းသာဒီဖြစ်စေဆင်းရဲတွေဖြစ်စေပြီးတော့ပညာရှိတွေဖြစ်စေမရှိတွေဖြစ်စေကျွန်တော်တို့ဘဝအတက်တာခရစ်တော်နော်လိုက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်ဘဝအတက်တာတစ်ခုလုံးအတွက်နောင်တရအချင်းစွာကအမတမအရေးကြီးတယ်နော်အထူးတစ်ဖြစ်ပိုးအရေးကြီးတာကကျွန်တော်တို့တရားဟောဆရာတွေပေါ့နော်ပါစတာတွေတချို့တော့ပါစတာတွေအများကြီးရှိတယ်ကျွန်တော်လည်းပါကောင်းပါနိုင်တယ်ကျွန်တော်အနေနဲ့တော့မပါဘူးလို့တော့ထင်တာပေါ့ဒါပေမဲ့သူများမြင်မှာတော့ပါကောင်းပါနိုင်တယ်ဒါကြောင့်ကျွန်တော်မှလည်းလိုအပ်တယ်စစ်မှန်တဲ့နောင်တရအချင်းစွာကအမတမအရေးကြီးအဲ့ဒါကြောင့်ဒီမှာပထမဆုံးကျွန်တော်အနေနဲ့ကျမ်းပိုက်တစ်ပိုက်ကိုဖတ်ချင်တယ်နော်ရှင်လုကာအခန်းကြီး3အငယ်8မှာအခန်းကြီး3အငယ်8မှာနော်ကျွန်တော်ဖတ်ပြမယ်နောင်တရချင်းနှင့်ထိုက်တန်သောအကျင့်ကိုကျင့်လော့အာဗြဟံဒီငါတို့အဘဖြစ်သည်ဟု၍စိတ်ထဲ၌မအောင်မြင်ကြနှင့်ဘုရားသခင်သည်ဤကြောက်ခဲတို့မှအာဗြဟံသားတို့ကိုထုတ်ဖော်ဖန်ဆင်းတော်မူသည်ဟုငါအမှန်ဆို၏အဲ့ဒီမှာဘာလဲဆိုနောင်တရချင်းနှင့်ထိုက်တန်သောအကျင့်ကိုကျင့်ကြလော့ကျွန်တော်တို့ဟာဆိုလို့ရှိရင်တော့ဘုရားသခင်ရဲ့အလိုတော်အတိုင်းကျွန်တော်တို့နောင်တရဖို့အမှန်တမ်းအရေးကြီးတယ်အဲ့ဒီနောင်တကဘယ်လိုနဲ့ကျွန်တော်တို့ဘာဖြစ်လို့ရမလဲဆိုတာရှိတယ်ကျွန်တော်တို့လောကမှာဥမာစီးပွားရေးလုပ်တဲ့ချိန်မှာဖြစ်ဥမာကျွန်တော်တိခဲ့ဘူးတယ်ရှေ့နေဒီပေါ့နော်တရားရုံးမှာဒါမှမဟုတ်ကျွန်တော်ရဲ့ရှေ့နေတော့အတွေ့အကြုံမရှိဘူးပေါ့ဒါပေမဲ့ဒီ UN တို့ဘာလို့မှ interpreter လုပ်ပေးတာဘာသာပြန်ပေးတာကတော်တော်လေးအဲ့ဒါဆိုးတယ်အမှန်ဆိုလို့ကျွန်တော်တို့ခရိယာအတက်တာနေတယ်တိတ်မကြိုက်ဘူးနေ့တိုင်းတို့ဘာသာပြန်ပေးတဲ့ဟာကတော်တော်လေးဆိုးတယ်ကျွန်တော်အိန္ဒိယမှာနေတော့နှစ်ပေါင်း2000နှစ်ပေါ့နော်2001မှာကျွန်တော်ရောက်ခါဆိုအဲ့ချိန်မှာလူကနည်းနည်းလေးဆိုတော့ UN ကလူတွေကဘယ်လိုခေါ်မလဲဘာသာပြန်ပေးမယ်လူမရှိလို့ကျွန်တော်တွားတာပေါ့တွားတဲ့ခါကျတော့အမျိုးသမီးတိုင်းဟာဆိုလို့ရှိရင်မဟုတ်မဟန်တဲ့ဟာတွေပဲမှသူတို့ပြောတော့တာအဲ့ဒါဘာသာပြန်ဖို့ရန်အတွက်တွားတဲ့ခါကျတော့ဘယ်လိုခေါ်မလဲပြန်ပေးရတယ်ပြီးတော့ဥပုံနေ့တိုင်းဆိုရင်ကျွန်တော်တရားဟောတယ်တနင်္လာနေ့နဲ့တောက်ကြနေ့ထိတော့သူတို့ဘာသာပြန်ပေးတဲ့ခါကျတော့သူတို့မဟုတ်မဟာတွေပဲအမြဲတစေဘာသာပြန်ပေးရတယ်
ဒါမဲ့တချို့လူတွေပြောတယ်ဒါခင်ဗျားအပြစ်မဟုတ်ဘူးသူတို့လိုအပ်နေလို့ဘာသာပြန်ပြည့်တဲ့ဥစ္စာဆိုပြီးတော့မှကျွန်တော်ကိုအားပေးကြတာပေါ့နောက်ဆုံးကြတော့ကျွန်တော်ကဘာပြောလဲဆိုတော့ဒီနည်းတော့မဖြစ်တော့ကျွန်တော်တော်တော်လေးအပြစ်ရှိပြီဘာဖြစ်ဒီအရာကိုကျွန်တော်မလုပ်တော့ဘဲနဲ့ခရစ်တော်နောက်ကိုပဲမှန်ကန်ကျွန်တော်လိုက်မှဖြစ်မယ်ဆိုပြီးတော့မှကျွန်တော်အဲ့ဒါမှ UN မှာ interpreter လုပ်တာကိုအလုံးဆွလွတ်လိုက်ဆွလွတ်ပြီးတော့မှဒီပတ်စံသူတို့ကကျွန်တော်ကိုအတင်းတော်ကပေါ့နော်ပေးတာကများတာမဟုတ်ဘူးအိန္ဒိယပတ်စံနဲ့900ပဲပေးတယ် UN မှာဆိုတော့3000လောက်ရတယ်တလားမှာ interpreter လုပ်ပေးတာအတင်းတော်မှာအလုပ်လုပ်နေ900ပဲရတယ်တော်တော်လေးတော့ဒုက္ခရောက်တယ်ဒါပေမဲ့ဘုရားသခင်မှာအသစ္စာမရှိရင်ကျွန်တော်မရှိတဲ့အပြစ်ကိုနောင်တကျွန်တော်ကမရဘူးဆိုလို့ရှိရင်တော့ဘယ်တော့ခါမှကျွန်တော်ကိုဘုရားသခင်ကကောင်းချီးပေးမှာမဟုတ်ဘူးဆိုတော့ကျွန်တော်ကယုံကြည်တဲ့ခါကျတော့900နဲ့ဖြစ်ကျွန်တော်လုံလောက်အောင်နေမယ်ဆိုပြီးတော့မှကျွန်တော်နေခဲ့ဘူးလေအဲ့လိုနေပြီးတော့မှနည်းနည်းပပနဲ့ဒီလာစာတိုးပြီးတော့မှကျွန်တော်အမျိုးကျွန်တော်နဲ့ဒီကျွန်တော်အမျိုးသမီးပေါ့နော်ဒီညာပြည့်တဲ့နောက်ပိုင်းမှာဆိုလို့ရှိရင်တော့အတင်းတော်ကျွန်တော်ကို1500ပဲပေးတည်တယ်ဒါလေ1500နဲ့1200နဲ့အိမ်ငှားတယ်400ပဲ300ပဲကျန်တယ်အဲ့ဒါနဲ့ပဲကျွန်တော်တို့မိသားစုအဲ့လိုပဲကြည်ပြင်းလာပြီးတော့မှအမှုတော်ဆောင်ထမပါတယ်အဲ့ဒီနေရာမှာကျွန်တော်ပြောချင်တာဘာလဲဆိုတော့ကိုလုတ်တဲ့အလုတ်ကမှားလားမှန်လားဆိုတာတော့တုံးတက်ပြီးတော့မှမှားတယ်ဆိုတော့စစ်မှန်တဲ့နောင်တဟာဒါဆိုငါမှားတယ်ဖះနောက်ကိုငါလိုက်မယ်ဖះငါ့ကိုကဲတင်ပါငါရဲ့အပြစ်ကိုခွလွတ်ပါဆိုနိုင်တဲ့ပုဂ္ဂိုလ်အတင်းတူတင်တာယုံကြည်သူတာသမီးအားလုံးဒါဖះလို့ရှိတယ်တချို့တော့ပုဂ္ဂိုလ်ကပညာတင်ချင်လွန်းလို့လိန်ညာပြောရင်လည်းတို့ဘာမှဖြူမဆိုင်ဘူးပတ်စံရချင်လွန်းလို့လိန်ညာဆိုလဲဘာမှဘလို့ခေါ်မလဲဖြူမဆိုင်ဘူးအထူးတစ်ဖြစ်ယုံကြည်သူဘလို့ခေါ်မလဲအတစ်ပေါ့နော်ယုံကြည်ချင်းတိတ်မခိုင်မာသေးဘူးဒါတိတ်ပြီးတော့မှတို့ကိုခရူးဆိုင်ရမယ်အတင်းတော်အနေနဲ့လူကြီးများအနေနဲ့ခရူးဆိုင်ရမယ်တို့မှဆိုလို့ရှိရင်တော့အတစ်ဆိုတော့အဆဆရမှာတို့ကတိတ်ပြီးတော့မှဘလို့ခေါ်မလဲရင့်သေးတာမဟုတ်ဘူးဒါကြောင့်အတင်းတူတင်သားများအနေနဲ့ဆရာကြီးအနေနဲ့တို့ကိုအမြဲတမ်းခရူးဆိုင်ရမယ်ကျွန်တော်တို့ခရူးမဆိုင်ဘူးဆိုလို့ရှိရင်တို့က number 1ဘယ်ကနေစဖောက်လာမလဲဆိုတော့ဒီဥပုတော်နေ့ကိုတို့ဆက်ချင်းတို့စဖောက်လာနော်ဥပုနေ့ရောက်တိုင်းသူကအကောင်းကိုက်တလို့ဘိုက်နာတလို့ကောင်းမှုတလို့ဖြစ်လာရင်ဒါဘုရားကြောင့်မသွားချင်တော့ဘူးအဲ့ဒါနဲ့တဖြည်းဖြည်းစလာပြတော့မှသူ့မှာအပြစ်ကဝင်လေဆိုနောက်ဆုံးကြတော့တို့ဟာဆိုလို့ရှိရင်တော့ဝိညာဉ်တော်ကိုပျောက်ဆုံးတယ်ထိတိုင်အောင်တို့ပျောက်ဆုံးတယ်အဲ့ဒါကစစ်မှန်တဲ့နောင်တကမရလို့အစပိုင်းမှာပေါ့နော်နောင်တရတယ်ဆိုတာကဘလို့ကွန်ထရိုးအနေနဲ့လေးနဲ့ခံယူချက်မရှိလို့အပေါ်ယုံလေးလောက်ပဲလူများပြောတဲ့ချိန်မှာနားထောင်လောက်နေပဲတို့အသက်ရှင်လာတဲ့ခါကျတော့ဒီအရာတွေဟာဆိုလို့ရှိရင်တော့တော်တော်လေးနောက်ပိုင်းကျတော့ဒီဆိုတဲ့အရာအထိကျွန်တော်တို့တွေ့ရောက်လာတာတွေ့ရတယ်ဒါကြောင့်မလို့အဲ့ဒီမှာကဘာဖြစ်ကျွန်တော်တို့နောင်တရဖို့ရန်အတွက်အမတမဒီဘုရားသခင်ကကျွန်တော်တို့ကိုလမ်းဖွင့်ပေးတယ်အလိုရှိတယ်အဲ့ဒီနောင်တကကျွန်တော်တို့ပြစ်မှားခဲ့တော့အကယ်၍ဘုရားသခင်ကိုပြစ်မှားခဲ့တော့ဥပုသ်တော်နေ့ကိုမကြာခဏချိုးဖောက်ခဲ့တော့နော်ချိုးဖောက်ခဲ့တော့အဲ့ဒါကိုအမှန်တကယ်ပဲဘုရားရှင်မှာကျွန်တော်တို့ဒီအပြစ်ကိုဝန်ချပြီးတော့မှတောင်းပန်ရမယ်နော်အပြစ်ဝန်ချဒါအမှန်တမ်းအရေးကြီးတယ်ကျွန်တော်ဘိုးအသက်တာမှာဆိုလို့ရှိရင်တော့အပြစ်ဝန်ချတယ်ဆိုတာကဘလို့ခေါ်မလဲတော်တော်လေးခက်တယ်လူတူတယောက်စီမှာအပြစ်ဝင်ချတာဆိုတော့တော်တော်လေးခက်တယ်ဒါပေမဲ့ကျွန်တော်ကဘုရားသခင်ကိုအကျွမ်းမဲ့လက်ခံပြီးတဲ့နောက်ပိုင်းမှာဆိုလို့ရှိရင်တော့သူတပတ်စီမှာကျွန်တော်မှားခဲ့တော့ဒီအမှားကိုဝင်ချဖို့ရတဲ့ဝင်မလေးတော့ဘူးဒါဘုရားကောင်းကြီးပဲနော်ဒါဘုရားကောင်းကြီးပဲဘယ်သူဘောစအမ်တမခက်ခဲတဲ့အရာကဒါပေမဲ့ဘုရားသခင်ကကျွန်တော်တို့ ਨੇ အတူမရှိဘူးဆိုလို့ရှိရင်တော့ဒါဝန်ချဖို့ဆိုတော့တော်တော်လေးခက်ခဲတဲ့အရာဖြစ်တယ်ဒါကြောင့်လေဒီမှာကျွန်တော်ចောင်းပိုက်တစ်ခုနည်းနည်းပြန်ဖတ်မယ်နော်
ရှင်လုကာအခန်းကြီး73အငယ်3နှစ်နဲ့3ကိုကျွန်တော်ဖတ်မယ်ရှင်လုကာအခန်းကြီး73ရှင်လုကာအခန်းကြီး73နှစ်နဲ့3နော်နှစ်နဲ့3ယေရှုကငါဂါလိလဲလူတို့သည်ထိုတို့ခံရသောကြောင့်အခြားသောဂါလိလဲလူအပေါင်းတို့ထက်တာ၍အပြစ်ရှိဟုထင်ကြသလောတာ၍အပြစ်ရှိသည်ဟုမဟုတ်တင်တို့ရှိသည်များသည်လည်းနောင်တမရလျင်ပျက်စီးခြင်းတို့ရောက်လိုက်မည်ဟုငါဆို၏ဒါခရစ်တော်ကိုယ်တိုင်ပြောတဲ့စကားနော်ကျွန်တော်တို့မရှိတဲ့အပြစ်ကိုယ်တိုင်ကိုငါမှအပြစ်ရှိပါတယ်လို့မဝန်ခံတရွေ့ကာလပတ်လုံးစစ်မှန်တော်နောင်တရခြင်းဆိုတာမရှိဘူးစစ်မှန်တော်နောင်တရခြင်းမရှိဘူးနော်အဲ့ဒီစစ်မှန်တဲ့ဝန်ခံခြင်းနောင်တရခြင်းမဖြစ်ခင်လေးမှာကျွန်တော်တို့မှာတိတက်ဖို့ကဒီအရာဟာကောင်းတယ်ဒီအရာမကောင်းဘူးဆိုတော့တိထပ်ဖို့အမှန်တမ်းအရေးကြီးတယ်အဲ့ဒါမကောင်းဘူးဆိုမကောင်းတဲ့အတိုင်းကျွန်တော်တို့ကစွန့်ပြစ်ပြီးတော့မှစွန့်လွတ်ပြီးတော့မှကောင်းတဲ့ဖက်ကိုကျွန်တော်ကူးနိုင်ရအဲ့ဒါတိတ်အရေးကြီးတယ်အခုနကျွန်တော်ပထမပိုင်းမှာပြောသွားတယ်လို့ပေါ့မြန်မာနိုင်ငံမှာဘယ်လိုခေါ်မလဲအာဏာသိမ်းတယ်ဆိုတာကဟိုးနေဝင်ခက်မှာလည်းသိမ်းတယ်ရှူဘာလဲတန်းရွှေစောမုံခက်မှာလည်းသိမ်းတယ်စောမုံခက်မှာလည်းသိမ်းတယ်အခုလည်းသိမ်းပြီဒီမှာအုပ်ချုပ်နေတဲ့လူတန်းစားတွေကငါမားတယ်ဆိုတာသူတို့လုံးဝမသိဘူးသူတို့လှုပ်တာကမှန်ပါတယ်လို့ခံယူတွေ့ကာလပတ်လုံးတော့ဘယ်လိုခေါ်မလဲနောက်ပဲဆုတ်သွားတာကျွန်တော်ဝိညာဉ်တော်မှာလည်းအလိုပါပဲဒါတော့ကိစ္စမရှိပါဘူးဒါနည်းနည်းလေးမြတ်မဟုတ်ပါဘူးနည်းနည်းလေးဆိုတော့ရပါတယ်ဆိုတဲ့ပုံစံလေးနဲ့ကျွန်တော်အဲ့ဒီလေးမှနေတော့ကအတင်းသားတယောက်ပေါ့ဥပုဒ်လေးမှာအလုခဏသွားတော့လူတယောက်ကသူ့ကိုနောက်ရင်းနေပေါ့ဟာတငယ်ချင်းဘာလို့ဥပုဒ်လေးမှာဘလို့ခေါ်မလဲအလုခဏသွားတယ်လဲလို့သူ့ကိုမေးတဲ့ခါကျတော့ तू ကဘလို့ဖြေလဲဆိုဟာတငယ်ချင်းရတယ်ငါတော့အတင်းသားအတိတ်ဆိုတော့အဲ့လောက်ထိတော့ဘုရားသခင်ကကျွန်တော်ကိုခွင့်လွှတ်မယ်လို့ထင်တယ်တဲ့ခွင့်လွှတ်မယ်လို့နားလည်မယ်လို့ထင်တယ်တဲ့ယုံကြည်တယ်လို့ပြောတယ်အဲ့ဒါအမှန်ဆိုတော့ तू ပြောတာမှားတယ်ဘုရားသခင်မှာတစ္ဆာရှိတယ်ဆိုတာကအတိတ်မလို့အဟောင်းမလို့ဘုရားသခင်ကခွဲတာမဟုတ်ဘူးသူ့နောက်လိုက်ပြီဆိုတော့ကျွန်တော်တို့အပေါ်မှာရှိတဲ့မေတ္တာတရားတဲ့အားလုံးအတူတူပဲ 100% အားလုံးပဲကျွန်တော်တို့ကသူ့ရဲ့ချစ်ချင်းမေတ္တာ 100% ရပြီဆိုရင်ကျွန်တော်တို့ကလည်းသူ့ကိုနောက်လိုက်တဲ့ခါကျတော့ 100% သူ့နောက်လိုက်ရမှာအဲ့ဒါမှကျွန်တော်တို့ရဲ့ယုံကြည်ခြင်းကအာတန်လာမယ်လူတွေကကျွန်တော်တို့ကိုဘလို့ပဲလို့နော်ဘလို့ပဲစီယုံပေါ့ဘလို့ပဲလှည့်ဖြာပေါ့ကျွန်တော်တို့ယက်တီမှုအခိုင်ခံတော့အဲ့လိုမဟုတ်ရင်တော့တော်တော်လေးနဲ့လဲနိုင်ဖို့ရတော့လွယ်တယ်ဆိုတဲ့အကြောင်းဒီမှာနည်းနည်းပြောချင်တာနော်တော်တော်လေးဘလို့ခေါ်မလဲခုနအစပိုင်းမှာကျွန်တော်ပြောလို့ပေါ့အခုတော့ကျွန်တော်လည်းဘလို့ခေါ်မလဲစိတ်အရန်ပြင်ပန်းတာပေါ့စိတ်ပြင်ပန်းတယ်လို့ပြောရင်တော့ပိုအဆင်ပြေတာပေါ့ဘာဖြစ်လို့လဲဆိုတော့တများကြီးဘလို့ခေါ်မလဲပျော်ရွှင်နဲ့လောကမှာနေတဲ့အချိန်မှာကျွန်တော်တို့ဒီတိုင်းရင်းသားတွေပေါ့နော်တိုင်းရင်းသားနေနေဟူတမျှမှာဘယ်တော့မှပျော်ရွှင်နဲ့မနေနိုင်အဲ့ဒါဘာကြောင့်နိုင်ငံတော်အုပ်ချုပ်တဲ့လူတွေကစစ်မှန်တဲ့နောင်တရချင်းဆိုလုံးဝမရှိဘူးစိတ်မာနေတော့မယ်အဲ့ဒါကြောင့်ဒီမြို့ကြီးပြကြီးမှာနေတဲ့လူတွေကတော့တခါလေကောင်းစားပေမဲ့နေစွနေဖျားမှာနေတဲ့လူတွေတော့နှိမ့်ဆက်ခြင်းတပ်ဖြတ်ခြင်းအမျိုးမျိုးပေါ့ဒုက္ခဆင်းရဲနဲ့ကျွန်တော်တို့တွေ့ကြုံနေရတယ်ဒါမဲ့အဲ့ဒီဒုက္ခဆင်းရဲခြင်းကနေပြတော့မှကျွန်တော်ကိုကယ်ထုတ်နိုင်ကအစိုးရမဟုတ်တော့ဘူးဘာတူလဲဆိုတော့ကျွန်တော်တို့ကိုးကွယ်နေတဲ့ဘုရားရှင်အဲ့ဒီဘုရားရှင်ကကျွန်တော်တို့ကိုကောင်းကြီးပေးတယ်ကျွန်တော်တို့ ਨੇ အတူရှိတယ်ဆိုရင်တော့ကျွန်တော်တို့အဲ့ဒီညာနဲ့လွတ်သွားမယ်ပြ
ပြီးတော့သူနဲ့ကျွန်တော်နဲ့အတူရှိနိုင်ဖို့ရတဲ့ကျွန်တော်တို့ကစစ်မှန်တဲ့ဝန်ခံမှုစစ်မှန်တဲ့နောင်တရချင်းဆိုတော့ကျွန်တော်တို့ပါရှိရမယ်စစ်မှန်တဲ့နောင်တရချင်းနဲ့သူ့နောက်လိုက်မှာတာလို့သူကကျွန်တော်တို့လိုအပ်နေတဲ့ကောင်းကြီးမင်္ဂလာကိုပေးမယ်ဆိုတော့တမကျမ်းစာကအခုနပြောတဲ့အတိုင်းပဲနော်ဒါကြောင့်တဲ့အရေးကြီးတယ်နောင်တရတယ်ဆိုတော့ကျွန်တော်တို့ကမထီမမှတ်ပဲဣတိလခေတ်တို့မှာလည်းပဲမောရှေကဣသရေလလူမျိုးများကိုခါနာန်ပြည်ကိုခေါ်ဆောင်သွားတဲ့ခါကျတော့လမ်းခုလတ်မှာဘလို့ခေါ်လဲရှင်လက်ဒီအမျိုးမျိုးမောရှေကိုပေးကြတာပေါ့အစားတော်အဖြစ်ဒါမှမဟုတ်အနေထိုင်အဖြစ်ဒါမှမဟုတ်လမ်းခရီးအဖြစ်ဒါမှမဟုတ်သူတို့ကိုးကွယ်နေတဲ့ဘုရားရှင်ရဲ့ယေဟောဝါဖြစ်အကြောင်းတရားအဖြစ်ပေါ့အမျိုးမျိုးသူတို့ရှင်လက်ပေးတယ်ဒါမဲ့ဘုရားသခင်ကသူတို့မှာထားတယ်တင်တွားလျာအရရ၌ငါကောင်းချီးမင်္ဂလာကိုခံစားချင်ရင်နဲ့ငါရဲ့အလိုတော်အတိုင်းလိုက်လျှောက်ပြီးတော့မှအပြစ်နဲ့ပြင်းအောင်ဝေးရှောင်ပါတယ်ဒါမဲ့သူတို့ရှောင်တယ်လားဆိုမရှောင်ဘူးဣလလူမျိုးများဆိုအမတမဘလို့ခေါ်မလဲစိတ်ကောင်းပါတဲ့လူမျိုးများလို့တနည်းအားဖြင့်ပြောရင်တော့မမှားဘူးနဲ့သူနောက်ဆုံးကြတော့သူတို့ဘလောက်ထိဆိုးတာတယ်လဲဆိုတော့သူတို့ညီကိုအရင်ညီကိုမောင်နှမအချင်းချင်းတော်မှာသူတို့ထိမ်းများမင်္ဂလာချီဒါတွေ့ရနော်အမျိုးမျိုးဘုရားသခင်ကိုဆန့်ကျင်တဲ့ဟာတွေလုပ်တဲ့ခါကျတော့ဘုရားသခင်သူတို့ကိုလုံးဝခုမလွတ်နိုင်နော်ရက်40တလကြော်လေးနဲ့အီဂျစ်ပြည်ကနေမြကနန်ပြည်ရောက်ရမယ့်ဟာကိုနှစ်ပေါင်း40ကြာအဲ့လိုကိုယ်ကောအဲ့ဒီမှာတဲကန်ရမှာပဲပတ်ချလေအောင်သူဘုရားသခင်သူတို့ကိုဆုံးမလိုက်အဲ့ဒါတော့မှသူတို့ကနှောင်ထမရသေးဘူးဤလလူမျိုးများဟာစစ်မှန်တဲ့နောင်တရတယ်ဆိုရင်တော့အမှန်ဆိုအခုချိန်မှာကဘာပေါ်မှာရှိလူတွေဟာဆိုတော့တော်လေးပြောသူတို့ကစစ်မှန်တဲ့နောင်တဘုရားသခင်ကဂတိပေးတဲ့အတိုင်းစစ်မှန်တဲ့နောင်တမရတဲ့ခါကျတော့ငါမှားတယ်ဆိုတော့သူမသိရှိတဲ့ခါကျတော့ဘုရားသခင်ကသူတို့ကိုကောင်းချီးမပေးအဲ့ဒီရဲ့ consequence ပေါ့ဆိုးကျိုးကကျွန်တော်တို့အနေနဲ့အခုထက်ထိခံတော့မယ်အဲ့ဒါကြောင့်နောင်တရချင်းဆိုကတဲ့အရေးကြီးတယ်ပြီးတော့မိသားစုမှာလည်းတဲ့အရေးကြီးတယ်ကျွန်တော်မိသားစုမှာလည်းအရေးကြီးတယ်အတင်းသူအတင်းသားရဲ့မိသားစုတိုင်းမှာအရေးကြီးတာကဘာလဲဆိုတာစစ်မှန်တဲ့နောင်တရချင်းဥမာကျွန်တော်တို့နှစ်ယောက်လိမ်မရပေါ့ကျွန်တော်အမျိုးတည်းကျွန်တော်ပေါ့ကျွန်တော်တစ်ချိန်လုံးမှန်တယ်လို့မဖြစ်နိုင်ဘူးကျွန်တော်မိမလည်းတစ်ချိန်လုံးအမျိုးသမီးလည်းတစ်ချိန်လုံးမှန်တယ်လို့မဖြစ်နိုင်ဘူးမှားတဲ့အချိန်ဖြစ်နိုင်တယ်မှန်တဲ့အချိန်ရှိနိုင်တယ်မှားတဲ့အချိန်ရှိနိုင်တယ်မှားရင်ကိုအမျိုးသမီးစီမှာတွားပြီးတော့မိမစီမှာဟာမိမရေနော်ဒီနေ့လောက်တာတော့မှားပါတယ်မဖြစ်ဘူးနဲ့တူတယ်လို့ဝန်ခံနိုင်တဲ့အကျင့်ကျွန်တော်တို့မှာရှိဖို့လေနော်အမျိုးသမီးကလည်းအဲ့လိုပါပဲအမျိုးသားလိုလို့အဲ့လိုမှတာလေမိသားစုကပျော်ရွှင်တရားပွဲကောင်းတဲ့မိသားစုဖြစ်ပြီးပြီးတော့မှတာသမီးများလည်းမိဘကိုချစ်နိုင်ရမယ်မိဘကလည်းတာသမီးများကိုချစ်နိုင်ရမယ်ဘယ်လိုခေါ်မလဲမိသားစုဖြစ်လာမိသားစုတော့ကွဲတပြားစီဖြစ်တာကအခြေခံတာကအဲ့ဒါဘာလဲဆိုတာပါပဲမိသားစုမှာအမျိုးသမီးရောအမျိုးသားရောပေါ့နော်တယောက်နဲ့တယောက်ဘယ်လိုခေါ်မလဲမယိုသေးဘူးမလေးစားဘူးဒါမှမဟုတ်စစ်မှန်တဲ့နောင်တရချင်းဆိုတာကမရှိဘူးဆိုရင်တော့မိဘနှစ်ပါးလဲတဲ့အစင်မပြေတယ်လို့တားသမီးများနဲ့ဝေးပြီးတော့မှနောက်ကြတော့အိမ်ထောင်မိသားစုရဲ့အမတမဘယ်လိုခေါ်မလဲအယုတ်ဆိုးပြီးတော့မှအကြီးတန်းတာတွေ့ရဒါကြောင့်မလို့ဒီမှာတမန်ကျမ်းစာကျွန်တော်တို့တွင်တင်တာကစစ်မှန်တဲ့နောင်တရနိုင်အောင်ဆိုလို့ရှိရင်တော့ကျွန်တော်တို့ဘဝတစ်ခုလုံးကိုဘုရားသခင်ကိုဆက်ကပ်မှာဘုရားသခင်ကိုမဆက်ကပ်ဘူးဆိုလို့ဘယ်ချိန်မှငါနောင်တရမယ်ဆိုတော့တိမှမဟုတ်ဒါအမှန်တမ်းအရေးကြီးတယ်ဒါကြောင့်မလို့တမန်တော်အခန်းကြီးနဲ့ဖတ်ရအောင်နော်တမန်တော်အခန်းကြီး1အငယ်38နဲ့38ကျွန်တော်ဖတ်ကြအောင်နော်တမန်တော်တမန်တော်အခန်းကြီး
net don't second net don't send a shit Totoro di jalin sing along puan chin shi ni a goro a beto puya menihu Pedruma sayu a chado tamando a minyancha e Pedruka le tinu a pico silus chinga nonda yayu The young young majun Yeshu Christ namana baptism ko kanjalo Tobulen tanshino wino diudo su Jesu rogo kanya jale mi Dema ပြောချင်တာကဘာလဲဆိုတော့စိတ်နှလုံးအကျွမ်းမဲ့နော်နဲ့ကျွန်တော်တို့ရဲ့အပြစ်ကိုနောင်တရဖို့ရန်အတွက်အမတမအရေးကြီးတယ်ကျွန်တော်တို့မှာရှိတဲ့အပြစ်ကိုငါမှာရှိတယ်အပြစ်ရှိပါတယ်ဆိုမသိရင်တော့နောင်တရဖို့တော့တိတ်တော့ဟိုမှာမဟုတ်ဘူးဒါပေမဲ့ကျွန်တော်မှာကျွန်တော်ကျမမှာအပြစ်ရှိပါတယ်ငါပြောမှားပါတယ်လုံမှားပါတယ်စားမှားပါတယ်ကြိုင်မှားပါတယ်တွားမှားပါတယ်ဆိုတာရှိရင်တော့ဘုရားရှင်မှာကျွန်တော်တို့ချက်ချင်းပဲဆုတောင်းပြတော့မှနော်အပြစ်ကိုဝန်ချတောင်းပါမယ်ဆိုရင်ဘုရားသခင်ကျွန်တော်တို့ကိုကောင်းချီးပေးပြီးကျွန်တော်တို့လိုအပ်နေတဲ့ဆုကျေးဇူးကျွန်တော်တို့ပေါ်မှာကြားမယ်ဆိုတာတွေ့ရတယ်။ဒါမှတမ်းတေးအရေးကြီးတယ်။ကျွန်တော်ခရိယာအသက်တာမှာဆိုလို့ကျွန်တော်တရားဖို့ဆိုတာဒါမှအရေးကြီးတယ်။ကျွန်တော်မြောင်းမြောင်းမှာနေတော့ကတညကြတော့ဗီဒီယိုခိုးသွားကြည့်ကြတယ်ပေါ့။ဘော်ရာဆောင်မှာနေတဲ့ခါမှာဆိုမခိုးကြည့်လို့မရဘူးလေဒါကျွန်တော်တန်ရွှေလဲတင်တူတော့ဘော်ရာမှာတိတ်မနေဘူးဆိုတော့ရှမကြီးဝင်တော့လဲကောင်းကောင်းတိမှာပေါ့နော်ဘော်ရာမှာအဆောင်မှာနေပြီဆိုတော့ညမှာဘဲချိန်နေမှာဖြစ်ညမှာဖြစ်ဗီဒီယိုတော့ခိုးကြည့်လို့မရဘူးလေအဲ့ဒါတနေ့ကျတော့ကျွန်တော်တို့holiday ဆိုတော့တွားကြည့်ကြတော့ပေါ့တွားကြည့်တဲ့ခါကျတော့ကျွန်တော်တို့ကိုခေါ်တဲ့ချက်ချင်းပဲသူတို့တည်တဲ့ဘော်ရာအိုကိုတည်တဲ့ခါကျတော့နောက်တနေ့ကျတော့ချက်ချင်းခေါ်တဲ့ရုံးကိုကဲခင်ဗျားတို့မင်းညာ TV ဗီဒီယိုခိုးတွားကြည့်ကြတယ်တချို့တော့ဆလေးလဲတောက်တယ်တချို့တော့အရက်လဲတောက်တယ်လို့ငါတို့အားလုံးတည်တယ်ကဲမင်းတို့ငါတို့မပြောခင်မင်းတို့ဟာနဲ့မင်းတို့ဟာဝန်ခံမလားဒါမှမဟုတ်ဘယ်လိုလုပ်မလဲမင်းတို့ဟာနဲ့မင်းတို့ဝန်ခံရင်နည်းနည်းအပြစ်ပေါ့မှာပေါ့မဝန်ခံဘူးဆိုတော့အပြစ်ကြီးမယ်လို့ပြောတော့ခါကြတော့လူတွေကနည်းနည်းစိတ်တော့မကောင်းဘူးပေါ့အကြောင်းသူအကြောင်းသားတွေအထူးပြအကြောင်းသားတွေပြီးတော့ကျွန်တော်ရဲ့တူလေးသူအခုဟိုမှာနေတယ်ကိုရီးယားမှာသူကတော့ဘာဖြစ်လဲဆိုတော့ကြည့်ရတဲ့နဲ့ငါမကြည့်ဘူးလို့ပြောတာကြည့်ရတဲ့နဲ့ငါမကြည့်ဘူးလို့ပြောတော့အဲ့ဒီနှစ်သူကအကြောင်းထုတ်ခံရတော့ဒီနှစ်လုံးသူကအကြောင်းထုတ်ခံရတယ်ဒါပေမဲ့မေးပြီးတော့မှဂျန်တို့လူလည်းမေးတာပေါ့9ယောက်မြောက်ကြတော့ကျွန်တော်ကိုမေးတယ်ကဲငိုလူခမဘယ်လိုလဲလို့ပြောတော့ဆရာကျွန်တော်ကြည့်တယ်လေလို့ချက်ချင်းပြောလိုက်တာ ਨੇ ကျွန်တော်ကိုဒီမှာတလလုံးတော့အခင်းမှာတော့ဒန်ပေးတာပေါ့အခင်းမှာစိုက်ပြိုးရေးမှာအလို့ကြမ်းတန်လောက်ခိုင်းတယ်တလလုံးဒါပေမဲ့အကြောင်းမထုတ်ဘူးပေါ့ဒါပေမဲ့အခုနကြောင်းတစ်နှစ်လုံးထုတ်တာ ਨੇ တလလုံးဒီမှာအလို့ကြမ်းလို့တာတော့ပူကောင်းတာပေါ့နော်ဒါဘာမှပညာရေးဖက်မှာရှုံမှုမရှိဘူးလေအဲ့ဒါဘာကြောင့်လဲဆိုတော့ကိုကဝန်ခံလို့ဟုတ်ကဲ့ကျွန်တော်ကြည့်ပါတယ်ဆိုတဲ့ခါကျသူတို့အနေနဲ့ဘယ်လိုခေါ်မလဲကျွန်တော်အပေါ်မှာအပြစ်စီရင်တာကနည်းနည်းပေါ့သွားတာအဲ့လိုပါပဲဒါလူသားများကျွန်တော်တို့အပေါ်မှာစီရင်နေတဲ့အရာဘုရားသခင်ဒါထက်ကျွန်တော်တို့ကြည့်တယ်သူစစ်မှန်တဲ့နောင်တရချင်းနဲ့သူ့ကိုတိုးဝင်ချင်းကပ်မယ်ဆိုလို့ရှိရင်တော့ဘာပဲဖြစ်ကျွန်တော်တို့ဟာဆိုလို့ရှိရင်တော့အပြစ်ကိုအားလုံးခွင့်လွှတ်ပြီးတော့မှကျွန်တော်တို့ခံစားရမယ်ကောင်းကြည့်မလားအဖျားကျွန်တော်တို့ပေါ်မှာတွန်းလွှတ်မစောကမှာနော်နှုတ်ပတ်တရားတော်ကျွန်တော်တို့ကိုတွင်နေတာတွေ့ရတယ်ဒါကြောင့်အမတမ်းမှဒါအရေးကြီးတယ်နောင်တရအချင်းစောကနော်အပြစ်ဝင်ချပြီးတော့မှနောင်တရစောကတိတ်ပြီးတော့မှကျွန်တော်တို့တကအရေးကြီးတယ်အကြောင်းပေါ်ဒီမှာဖော်ပြထားတယ်တွေ့ရတယ်ဒါကြောင့်မလို့ဒီအတင်းတူတင်တာကဘာပေါ်မှာရှိတယ်ကျွန်တော် SD အတင်းတူတင်တာတန်းရဒါတတိထားဖို့အမတမ်းအရေးကြီးတယ်ဆိုတော့ဒါပါပဲနောက်တစ်ခုကဗျာဒိတ်ကျမ်းအခန်းကြီး2အငယ်9မှာဗျာဒိတ်ကျမ်းအခန်းကြီး2အငယ်9မှာဘာပြောတယ်လဲဆိုတော့ဒီမှာနည်းနည်းဖတ်ကြည့်အောင်နော်
ထို့ကြောင့်တင်းဒီမရွေလျော့မီအရင်နေရာအရက်ကိုအောက်မေလို့နောင်တရလို့ရှေးဥစွာတော့အကျင့်ကိုကျင့်လို့တော့မဟုတ်တင်ရှိရတော့ငါဒီအလင်းအမြန်လာမီနောင်တမရလင်တင်ဤမိခွက်ကိုနေရာမှရွေ့မီကဲနောင်တရချင်းစွာကအမတန်မှအရေးကြီးတယ်ကျွန်တော်တို့အတွက်ကဘုရားသခင်ကလေဝါကရဲမှာကယ်တင်ချင်းစမန်ကိုဘယ်လိုခေါ်မလဲလက်ဆောင်နဲ့ကျွန်တော်တို့ပြီးထားပြီမတမဒါအကြီးမားဆုံးသောကျေးဇူးတော်ပေါ့နော်ကရုဏာတော်ဒါကြောင့်သူ့ရဲ့သားသမီးများကသူ့နောက်ကို 100% ပြန်လိုက်ပြီးတော့မှသူ့နောက်လိုက်နိုင်အောင်ကျွန်တော်တို့မှာရှိတဲ့အပြစ်ဟုသမျှကိုဝန်ချပြီးတော့မှတောင်းပန်ရမယ်နောင်တရရမယ်ဒါမှတာလေကျွန်တော်တို့နှလုံးသားတစ်ခုတည်းမဟုတ်အားလုံးတစ်ခုလုံးတစ်ခုမှမကြံဘုရားသခင်ကျွန်တော်လက်ခံပြီးတော့မှသူတွန်းလုံးပေးတဲ့ကောင်းချီးမင်္ဂလာကျွန်တော်တို့အလုံးဖြစ်နိုင်ဒါမှတမ်းမှရည်ကြည်နော်ဘာဖြစ်နောင်တရတယ်ဆိုတာကဒီလွယ်တဲ့အလုပ်တော့မဟုတ်ဘူးဒါပေမဲ့ခရစ်တော်ရဲ့နာမတော်အားဖြင့်ကျွန်တော်တို့ကနောင်တရကိုရရမယ်မရလို့မဖြစ်ဘူးနောက်တစ်ခုရှိသေးတယ်နောက်ဆုံးအနေနဲ့ကျွန်တော်နည်းနည်းဖတ်ပြမယ်ဗျာဒိတ်ကျမ်းအခန်းကြီး3အငယ်16 19မှာနော်ဗျာဒိတ်ကျမ်းအခန်းကြီး3အငယ်16နဲ့19မှာနောက်ဆုံးအနေနဲ့ကျွန်တော်ဖတ်မယ်ထို့သောအေးမဟုတ်ထို့သောအေးမဟုတ် sorry ထို့သောအေးမဟုတ်အပူမဟုတ်နှွေယုံရှိသောကြောင့်ငါဤခတွင်သည်တင့်ကိုထွေးလူပြီအေးမဟုတ်အပူမဟုတ်နှွေယုံပဲကျွန်တော်တို့မှာယုံကြည်ခြင်းရှိတယ်ဆိုလို့သူ့ခတွင်နဲ့ကျွန်တော်ကထွေးမယ်အတိတ်ပဲကဒါပါဆိုလို့ရတယ်ကယ်တင်ခြင်းမရဘူးကျွန်တော်တို့ဒီမှာတခုခုစားတယ်မကြိုက်တော့ဘူးယွန်းစရာကောင်းတယ်ဆိုရင်ထွေးပြီးပလိုက်ပြီထွေးပြီးတဲ့နောက်ပိုင်းမှာကျွန်တော်ပြန်ပြီးတော့ဘယ်တော့ခါမှကောက်ပြီးမစားတော့ဘူးဖျားသခင်ကအေးမဟုတ်အပူမဟုတ်နှွေးယုံနှွေးတဲ့ပုံကိုများဆိုလို့ရှိရင်တော့သူ့နောက်လိုက်များဆိုလို့ရှိရင်တော့သူ့ခတွန်းထဲနဲ့ထွေးပြီးပလိုက်မယ်တဲ့အဲ့ဒါကဘာဆိုလို့ဆိုတော့ကယ်တင်ခြင်းမရဘူးနော်ကယ်တင်ခြင်းမရဘူး16မှာငါချစ်သမျှသောသူတို့အပြစ်ကိုငါစစ်ဆေး၍သူတို့ကိုဆုံးမတတ်သည်ထို့ကြောင့်ကိုယ်စိတ်ကိုနှိုးဆော်လို့နောင်တရလို့ကဲနောက်ဆုံးကြတော့ကယ်တင်ခြင်းစမန်ကိမှာအားလုံးဝင်ပြမကောင်းကင်တည်တဲ့မြေကြီးတိကိုစိုးစံနိုင်တဲ့တာသမီများဟာဆိုလို့ရှိရင်တော့ဘဝအတ္တမှာစစ်မှန်တဲ့နောင်တရချင်းနဲ့သူ့နောက်လိုက်မှတာလင်ကျွန်တော်တို့ဘယ်လိုခေါ်မလဲအမခံချက်ရှိတဲ့ကောင်းရင်တည်တဲ့မြေကြီးတိမှာတဲလုံဆန်စားဖို့ရတဲ့သူကကျွန်တော်တို့ကိုကောင်းရင်မှာချစ်ဆောင်ခြင်းကိုခံရဒါတည်းအရေးကြီးတယ်ဒါကြောင့်မလို့ဒီမှာရှိတဲ့အတင်းသူတင်းသားတွေနည်းနည်းကျွန်တော်အနေနဲ့အားပေးတာအားပေးချင်တာအဲ့ဒါပါပဲအဲ့လိုကျွန်တော်ကအားပေးလို့ကျွန်တော်မှလည်းပြည့်စုံသလားဆိုတော့ပိုးပြီးတော့မပြည့်စုံဘူးမပြည့်စုံတဲ့အတ္တကိုပြည့်စုံနိုင်အောင်ကျွန်တော်တို့မှာမှားကွက်ရှိတဲ့အရာဟုတမျှကိုကျွန်တော်တို့ကဗာလဲဝန်ချတန်ရမယ်တောင်းပန်ရမယ်နော်တရားရနော်ဒါမှတာလေကျွန်တော်ဘဝတက်တာဟာဆိုလို့ရှိရင်တော့ဘုရားသခင်လိုအပ်တဲ့နော်အတ္တဖြစ်လိမ့်မယ်ဒါအမှန်မှအရေးကြီးတဲ့ဘယ်လိုခေါ်မလဲအချက်တစ်ချက်ခရိယန်အတ္တအတွက်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်အနေနဲ့အနေငယ်တိုက်တွန်းပါတယ်အားလုံးကျွန်တော်အနေနဲ့နားလေသဘောပေါက်ပြီးတော့မှကျွန်တော်တို့ဘဝအတ္တအတိအကျအတွက်များစွာသောအထောက်အကူဖြစ်ဖို့ရန်အတွက်ဘုရားရှင်ကောင်းချီးပေးမယ်လို့ကျွန်တော်မျှော်လင့်ပါလေအားလုံးကိုလည်းယေရှုနဲ့ကျွန်တော်ဦးတယောက်စီပေါ်ဘုရားရှင်ကြွယ်ဝစွာသောကောင်းချီးမင်္ဂလာချပေးပါစေအာမင်ဟုတ်ပြီအခုချိန်မှာဆရာဂျောနသန်ရွှေကိုပြန်လေ processing ပေးကြအောင်နော်โอเคကျေးဇူးအများကြီးတင်တယ်ဒီနေ့တရားရေးတိုက်ကြွသွားတဲ့ဆရာကျော်ဆန်ကိုကျေးဇူးအများကြီးတင်ပါတယ်နောင်တရချင်းအကြောင်းနဲ့ဟောပြောထားတာပါနောင်တကတော့ကျွန်တော်တို့နောင်တနေ့တိုင်းရတယ်ရတဲ့ဟာတွေပါတယ်မလဲမသိနေ့တိုင်းတော့ရတာပဲဘာဖြစ်ဆိုတော့
နောင်တရတယ်ဆိုတာအမှားလို့ပေါ့နော်နောင်တရပြီးတော့ဝန်ခံရမှာအဲ့ဝန်ခံရတာတခုကပြဿနာတော့ရှိတယ်နောင်တရပြီးဆရာကျော်စံပြောတာအားမယ်နောင်တရပြီးဝန်ခံရဖို့ကတော့မလွယ်ဘူးပေါ့နော်မိမတော့ဝန်ခံဖို့ခက်ခဲဆိုတခြားလို့ဆိုပို့ဆိုတော့အရင်ကောင်းတယ်ကျွန်တော်တို့နောင်တရပြီးဖျားစီစဉ်မှာပြန်လဲဆက်ကကြဖို့နော်ဆိုတော့ဆရာကျော်စံအထူးပင်ကျေးဇူးတင်တယ်အရင်ကောင်းတယ်ဒီနေ့အတွက်ကတော့ဒီနေ့အတွက်ကတခြားစီစဉ်ရှိသေးလားမသိအသင်တူချင်နေကြည့်အောင်